ဆန်လန်ဆရာပြောတဲ့စကားပဲရှင်းတယ်။ငါစိတ်နှလုံးထဲမှာမင်္ဂလာစကားနဲ့ပွက်ထားတယ်။ကျွန်တော်တိရမှာကဖះနဲ့ကင်းကွာပြီးရင်ဖះနဲ့ကင်းကွာတဲ့နေရာမှာမင်္ဂလာဆိုတာမရှိဘူး။မင်္ဂလာဆိုတာဖះအแทးမှာပဲရှိတယ်။မင်္ဂလာဆိုတာနောက်တစ်ပြီးပြောရင်ခရစ်တော်အแทးမှာပဲရှိတယ်။မင်္ဂလာဆိုတာဖះစကားထဲမှာပဲရှိတယ်။မင်္ဂလာဆိုတာဖះရဲ့မျက်မှောက်တော်ထဲမှာပဲရှိတာ။အဲ့တော့ဒီနေ့အဲ့ဒီဆန်လန်ဆရာပြောနေတဲ့စကားကဘာလဲဆိုရင်ကျွန်တော်ဘဝမှာအလုံးအစင်ပြေနေတယ်လို့ပြောနေတာမဟုတ်ဘူး။ကျွန်တော်ပြောမှာဗျာကျွန်တော်ကအရာခက်သိအစဉ်ပြေလုံးတော့ဘုရားကိုမချီးမွမ်းမဲမနေနိုင်ဘူးဆိုတဲ့စကားမျိုးကို तू ပြောနေတာမဟုတ်ဘူးကျွန်တော်ပြောမှာဒုက္ခတွေရောက်ခဲ့တယ်ကျွန်တော်ပြောမှာပြဿနာတွေကြုံခဲ့တယ်ကျွန်တော်ပြောမှာတိုက်ခိုက်မှုတွေရင်ဆိုင်ခဲ့ရတယ်ကျွန်တော်ပြောမှာမုံတိုင်းတွေကျွန်တော်ကြုံခဲ့ရတယ်ဒါပေမဲ့အဲ့ဒီမုံတိုင်းတွေကြုံနေရတဲ့အချိန်ကပင်လေကျွန်တော်ဘုရားကိုပို့ပြီးတွေ့ကြုံရင်းနှီးခွင့်ရတဲ့အချိန်တွေဖြစ်တယ်အာမင်ဆိုတော့ဒါဝိရဲ့အသက်တာထဲမှာ तू ဘုရားကိုပို့ပြီးတည်ကျွမ်းရင်းနှီးလာတာသူဘာပြဿနာမှမရှိဘဲနဲ့တိုးချောင်းနေတဲ့အချိန်မှမဟုတ်ဘူး။ရှော့လူလိုက်တက်လို့ထွက်ပြေးတဲ့အချိန်မှသူ့သားအပတ်စလုံးလိုက်တက်လို့ထွက်ပြေးတဲ့အချိန်မှသူ့ကိုးကွယ်တဲ့ဖခင်ကတကယ်အသက်ရှင်ပြီးတကယ်ကယ်တင်နိုင်တဲ့တကယ်လမ်းပြတယ်တကယ်စကားပြောတယ်တကယ်ပို့ဆောင်နိုင်တဲ့ဖခင်ဖြစ်တယ်ဆိုတာသူသိလာတဲ့အခါမှာဒီနေ့ကျွန်တော်တို့ဘလို့မှဖယ်လို့မရတယ်ဟဟ ला တခြင်းနဲ့ပြောမယ်ဆိုရင်စာလံတခြင်းတွေအထဲမှာကျွန်တော်တို့ဘလို့မှဖယ်လို့မရတဲ့တခြင်းတွေဟာဒါဝိရဲ့တခြင်းတွေတော်တော်များများဖြစ်နေတယ်ဆာလ23ဆိုကျွန်တော်ဘလို့မှဖယ်လို့မရ။ဘာဖြစ်လို့လဲအဲ့ဒါကသူကခေါင်းကောင်းကောင်းနဲ့ထိုင်ပြီးတော့မှအလား music တွေတိတ်ကျွမ်းကျင်လို့ထိုင်ပြီးရေးထားတဲ့တခြင်းမဟုတ်ဘူး။သူတကယ်အတွေ့အကြုံသူတွေ့ကြုံခံစားခဲ့ရတဲ့ဖယားနဲ့ဖြတ်တန်းခဲ့ရတဲ့ဘဝကိုသူပြန်ရေးထားတာ။အဲ့ဒါဒီအားလုံးကကျွန်တော်ရဲ့အတ္တတာကိုပြန်ပြီးထင်ဟနေတယ်။အတိတ်ကပါလဲဟုတ်တယ်။ဖယားကငါ့ရဲ့တိုးထိန်ဖြစ်တော့ဖယားကငါ့ကိုထိန်းချောင်းနေတဲ့သူဖြစ်တော့ငါမှပြဿနာတွေကြုံရင်လည်းငါမှတင်မင်းအရေးလွှမ်းမိုးတဲ့ကြိုင်တွေကိုရှောက်ရရင်လည်းငါကကြောက်စရာကြောင်းမရှိဘူးပြဿနာရှိတယ်ဒါပေမဲ့ပြဿနာကငါမကြောက်ဘူးဒုက္ခဆင်းရဲတွေ့ရတယ်ဒုက္ခဆင်းရဲကိုလည်းငါမစိုးရိမ်ဘူးအခက်ခဲရှိတယ်အဲ့ဒီအခက်ခဲတွေမှာလည်းငါမနစ်မြုပ်သွားဘူးဘာကြောင့်လဲအเจ้าမူကကိုတော်ဒီအကျွန်ုပ်နဲ့အတူရှိတယ်ဘေးအန္တရာယ်ကိုမကြောက်ဘူးလေဘာကြောင့်လဲအဲ့ဒီရှိတဲ့ကိုတော်ကဒီတိုင်းမနေဘူးဩဟိုကောင်ဒုက္ခရောက်နေပြီတနာပါတယ်ဆိုတဲ့ဖျားမျိုးမဟုတ်ဘူးလန်ဒန်တော်နဲ့တောင်ဝေးတော်ဟာသူ့ကိုချမ်းသာစေတယ်အဲ့တော့တနည်းပြောရရင်ဆာလန်23ထဲမှာအဓိကဖခင်ရဲ့မျက်မှောက်တော်ကိုသူအဓိကပို့ပြီးခံစားရတဲ့နေရာဘယ်နေရာဖြစ်နေလဲဆိုတော့တင်မင်းရဲ့လွယ်ကူတဲ့ခြံထဲမှာအဲ့ဒီနေရာမှာသူခံစားရတာအဲ့တော့အဲ့ဒီလိုခံစားရတဲ့အခါမှာတင်မင်းအရေးလွှမ်းမိုးတဲ့ခြံထဲမှာဘောင်မှသူကကြောက်ရွံ့ခြင်းမရှိဘူးဆိုရင်သူပဲနေမှာကြောက်ရွံ့ခြင်းရှိတော့မလဲဆိုတော့သူဘဝမှာဘာကိုမှမကြောက်တော့လောက်အောင်ရဲရင်ချင်းကိုဖြစ်စေတာကဖះနဲ့အတူဖြတ်တန်းခဲ့ရတဲ့ဒုက္ခဆင်းရဲဖြစ်တယ်ဖះနဲ့အတူဖြတ်တန်းခဲ့ရတဲ့ပြဿနာဖះနဲ့အတူဖြတ်ခဲ့ရတဲ့အခက်ခဲတွေဟာသူ့ကိုဖះကိုပို့ပြီးနားလေသွားအောင်ပို့ပြီးစိတ်ချသွားအောင်ပို့ပြီးကိုးစားသွားအောင်တွန်တင်ပေးလိုက်တယ်အဲ့တော့ဒီအတွေ့အကြုံတွေကသူ့အတွက်ဘာဖြစ်လာလဲဆိုရင်မင်္ဂလာရှိတဲ့အတွေ့အကြုံတွေဖြစ်လာတယ်